အာဖုံဖုံဘွဲ့နိုင်မယ်လေးမေးပြီးပါဦးဗျာစာရိနဥစာရိနဗမာသတင်းသုံးပါတယ်ဗျာတောင်တောင်ကူမှာသတင်းသုံးတယ်ဖုံဖုံဖြစ်တဲ့ယောဂဝေဒနာလေးမေးပြီးပါဦးဗျာဖုံဖြစ်တဲ့ယောဂဝေဒနာတော့ဒီခါအယူကြီးပေါင်းတင်ပါဗျာအယူကြီးပေါင်းဘယ်လောက်ကြာပြီလဲဗျာကြာပြီ3နှစ်လောက်ရှိပြီ3နှစ်လောက်ရှိပြီတင်ပါဗျာ3နှစ်လောက်ကိုပရမတ်တစ်ခေါက်လာပြရတယ်သက်တာတင်ပါဗျာဒုတိယခေါက်ကြာဒုတိယတစ်ခေါက်ကြာတော့သွားနိုင်လာတယ်ဟုတ်တယ်ပါဟုတ်ဟိုအရင်တော့ဘလူလေးများဘုံနေထိုင်ခဲ့ရပါတယ်ဗျာအရင်တော့ကခါလည်းစောင်းနေတယ်ဗျာခါတော့မျိုးတည်ပြီးတော့ဒီလိုရစီလည်းဒီလိုပဲမထိုင်ဘူးဒီနောက်ကပြီးနောက်ယူရတယ်ကြိုက်တမလူတွေကလည်းစီရရနေကြိုက်အဆရာကြီးပြပြီးတော့နောက်ခေါက်လောင်းနေအဲညာဘက်အရင်ကကြိုက်နေတော့ခွဲဆရာမယ်မခွဲတော့ပဲလေတတ်တာဟောခွဲဆေးဖို့ခွဲဆေးဖို့ရွေးချက်ရှိတယ်ကိုယ်စဘူးယူချက်ရှိတာနဲ့ဒီမှာလာပြီးတော့ပဲအဲပြကြည့်တာပေါ့ဆိုတော့ခွဲစိတ်ဆရာအနေထားတစ်ခုမရောက်ဖဲနဲ့ပဲဒါကောင်းမွန်ခဲ့တယ်ဆိုတော့သဘောတရားလားဗျာဟုတ်ကဲ့ဒီမှာဗျာရင်းတော့လမ်းလျှောက်ရင်ရောဘလူလေးများဟုံးလျှောက်ပလန်းရလဲဗျာလမ်းလျှောက်ရင်တိတ်ဝေးလမ်းလည်းမလျှောက်နိုင်ဘူးဝေးလမ်းလည်းမလျှောက်နိုင်ဘူးကံကြမ်းကြမ်းလည်းသွားလို့လည်းဗျာသွားတာနဲ့မြက်ခနဲ့ပုံပုံကြောက်သွားတယ်ဟုတ်ဒါအခုဒီမှာဒါလည်းဆို3ကြိမ်မြောက်ပါတော့နှစ်ကြိမ်မြောက်မှာအခုဖုံဖုံအခုကြွားတဲ့အခါတော့ဘလို့လေးများဖြစ်တယ်ဗျာတော်တော်တိတိသာတော့ဘောဘပါတော့ဘွားနိုင်တယ်တင်ပါဗျာဒါဆိုဖုံဖုံခွဲစရာစိတ်စရာဘာအကြောင်းမှမရှိတော့ပါဘူးဗျာခွဲစိတ်မှုဘက်ကနေပြီးတော့မှအကြောင်းတရားနေကင်းဝေးသွားခဲ့ပြီပေါ့ဗျာဖုံဖုံဒီအနေထားပေါ်မှာရောဒီ3နှစ်တရာ3နှစ်တာကာလမှာအဲထိုင်လို့လည်းမရေရှည်ထိုင်လို့မရဘူးလမ်းလျှောက်လို့ရှိရင်လည်းခွေခွေပြီးကြားတဲ့အနေထားအာထိုးထိုးပြီးတော့မှကြိုက်နေတဲ့အနေအထားတစ်ခုကနေပြီးတော့ဒါတိတ္တာကြီးတိုးတက်ကောင်းမွန်လာတဲ့အနေအထားပေါ်မှာဘုံဘုံရင်ထဲမှာဘလိုလေးများပီတိဖြစ်ရပါတယ်လေခင်ဗျာ။အတိုင်းမသိဝမ်းသာ။ဆရာတော်လည်းပြည့်စုံတယ်။တင်ပါဗျာ။ဘုရားတပည့်တော်ကယုံကြည်နဲ့လာရောက်ကုသိုလ်ပေးကုသမှုခံယူကြပဲဘုံဘုံတို့အမတန်ဘုရားတပည့်တော်ပေါ်မှာကျေးဇူးကြီးမားလာပါတယ်ခင်ဗျာ။ဘုရားတပည့်တော်ဥတည်ပါတယ်ခင်ဗျာ။တက်ရှိကြမှာပါစီခင်ဗျာ။ယူယူပဲတင်ပါဗျာတင်ပါကြောက်လိုက်ပါဗျာတပည့်တော်ဟိုနေ့29ရက်နေ့မှာပဲပြန်လည်ပြီးတော့ဖွင့်มาဖြစ်တယ်အဲ့ဒီမှာပဲကြောက်ခဲ့နောက်နှစ်ကြိမ်လောက်ဆိုရင်တော့ဘုံလုံးဝပြီးသွားပြီဘာမှခွဲစရာမလိုတော့ဘုံကောင်းပြီဒါကိုလည်းခွဲစရာမလိုတော့တောင်းဝင်ယူတယ်တောင်းဝင်ခံတယ်တော်ရေဟုတ်ပါတယ်နော်တင်ပါဗျာကြောက်လို့ရပါဗျာတင်ပါဗျာကြီးတော့တော့မချုံနဲ့နော်ဒီနေ့မိုးတွေအုံနေပါလားအဲမျိုးကြီးမင်္ဂလာမင်္ဂလာမင်္ဂလာနဲ့နဲ့ခင်ဗျာဒီနေ့တော့မင်္ဂလာရှိတယ်ပဲပြောရမလားဒီတော့မိုးကြီးအုံနေတယ်ဒီနေ့မိုးကြီးအုံနေတယ်မိုးကြီးအုံမိုးကြီးအုံမိုင်းနေပုံနော်ဒီချမ်းချမ်းတသားရလေးနဲ့အဲဒါမျိုးလေးပေါ့နော်ဆိုတော့ဒါကတောင်မျိုးကနေကြွလာတဲ့ဦးစင်းဖြစ်ပါတယ်နော်ဆရာတော်ဖြစ်တယ်တိုးတော်လဲဆရာတော်ကဒီသူ့ရဲ့ဒီခါယူကြီးပေါင်းပေါ့ခါယူကြီးပေါင်းနေတာတကူက3နှစ်လောက်ရှိပြီတဲ့ဒါတော့3နှစ်လောက်ရှိပြီဆိုတဲ့အနေအထားတစ်ခုမှာလမ်းလျှောက်လို့ရှိရင်ခုခွေပြီးတော့မှကြာသွားတဲ့အနေအထားခုခွေပြီးကြာသွားတဲ့အနေအထားကနေပြီးတော့မှတော့ရေရှည်ကြာကြာနည်းနည်းထိုင်လို့မရတဲ့အနေအထားဒါအခုဆိုလို့ရှိရင်လမ်းလည်းကောင်းမွန်စွာလျှောက်လို့ရခဲ့ပြီခွဲစရာစိတ်စရာမလိုတော့ဘဲနဲ့အကြာရှည်နဲ့ထိုင်လို့ရခဲ့တဲ့အနေအထားပေါ်မှာအမတန်ကိုပဲဝမ်းသာပီတိဖြစ်ရပါတယ်ဒီသဘောလေးပါပဲအမတန်ပါနေဖြစ်ရကျွတ်နေပါတယ်เนาะအဲ့တော့ကျွန်တော်မျိုးလေမင်္ဂလာနံနက်ခင်းမှာချမ်းချမ်းမာမာချမ်းချမ်းသာသာနဲ့လူဝင်ဆန္ဒအားလုံးတလုံးတဝါကြီးပြည့်ပြည့်စုံစုံရရှိကြပါစီစိတ်သွားတိုင်းကိုပါကြပါစီဆန္ဒတွေအားလုံးပြည့်ဝကြပါစီเนาะတဦးတယောက်မကြံကာဘရာပြင်မျိုးပေါင်းသူတော်ကောင်းအားလုံးပဲတက်ရှိလို့ကြားမှာကြပါစီဗျာဒီနေ့လဲဝေဒနာရှင်မျိုးတွေအားလုံးပေါင်း1300ကျွန်တော်တော့900လောက်ပဲဒီနေ့အဆုံးသတ်ချင်တယ်900လောက်နဲ့ပဲအဆုံးသတ်ဖို့ဟာက1300လောက်ဖြစ်သွားခဲ့ဘာဖြစ်လဲဆိုတော့မနက်ဖြန်ကအတွက်ကိုမနက်ဖြန်ကအတွက်ကိုဒါကျွန်တော်တို့စောစောလေးကုသမှုပေးနိုင်မှကောင်းမှာလူရောက2500ဆိုတာနော်လူရောက2500ဆိုတာမနက်ဖြန်ကစောစောလေးကုသမှုပေးနိုင်မှသာလေးအဆင်ပြေမှာမဟုတ်ရင်အဆင်မပြေဘူးဒီသဘောလေးပဲနော်အဲကြောင့်ဒီနေ့900လောက်မှန်တာလား1300ပြန်ဖြစ်သွားပြန်ရောကဲအဲ့တော့လူတွေအားလုံးပဲတက်ရှိလို့ကြားမှာကြပါနေကြ